ရန်ကုန်ကကာလာသား3ယောက်ဖြစ်တဲ့အောင်ကြီးဖိုးတုံးနဲ့ဇော်ဝင်းတို့ဟာကရင်ပြည်နယ်ရဲ့လူသူမနီးတဲ့တောင်တန်းတွေပေါ်မှာရှေးဟောင်းပစ္စည်းနဲ့ရွှေတူးဖို့အတွက်လမ်းပြတစ်ယောက်နဲ့အတူတောထဲကိုဝင်လာခဲ့ကြတယ်။လမ်းပြဖြစ်သူကရင်ဖိုးကြီးကဒီတောင်ကျောမှာအကိုင်းတစ်ထောင်လို့ခေါ်တဲ့တစ်ပင်ကြီးတစ်ပင်ရှိတယ်။အဲ့ဒီနားကိုလုံးဝမသွားနဲ့အဲ့ဒါနဲ့ဆိုးပင်ပဲလို့တတိပေးတယ်။ဒါပေမဲ့ရွှေမက်နေတဲ့အောင်ကြီးတို့ကတော့အဖိုးကြီးစကားကိုမေ့လျော့နေခဲ့ကြတယ်။တောထဲရောက်ပြီးဒုတိယမြောက်ညမှာလမ်းပြအဖိုးကြီးဟာအစအနရှာမရအောင်ပျောက်ဆုံးသွားတယ်။သူတို့3ယောက်ပဲတောနက်ထဲမှာကြံရစ်ခဲ့ပြီးပတ်ဝန်းကျင်တစ်ခုလုံးကလည်းထူးဆန်းစွာတိတ်ဆိတ်လို့နေတယ်။သူတို့လမ်းမပြီးရှောက်လာရင်တောင်ကြားတစ်ခုထဲမှာအရန်ကိုကြီးမားလွန်းတဲ့ညောင်ပင်ကြီးနဲ့တူတဲ့တစ်ပင်ကြီးတစ်ပင်ကိုတွေ့လိုက်ရတယ်။အဲ့ဒီအပင်ရဲ့အကိုင်းတွေကလူလက်ချောင်းတွေလိုမျိုးကွေးကွေးကောက်ကောက်နဲ့ကြောက်စရာကောင်းလာပါတယ်။တစ်ပင်ကြီးရဲ့အမြစ်တွေကြားမှာရွှေတင်ကားတွေနဲ့ရှေးဟောင်းလက်ဝတ်ရတနာတွေပြန့်ကျဲနေတာကိုဇော်ဝင်းကတွေ့လိုက်ရတယ်။ဇော်ဝင်းဟာဝမ်းသာအားရနဲ့ရွှေတွေကိုကောက်ဖို့တစ်ပင်နားကိုပြေးသွားခဲ့တယ်။ဇော်ဝင်းရွှေတွေကိုထိလိုက်တဲ့အချိန်မှာပဲတစ်ပင်ကြီးရဲ့အကိုင်းတွေကငွေတွေလိုမျိုးလှုပ်ရှားလာပြီးဇော်ဝင်းရဲ့ခြေထောက်တွေကိုရစ်ပတ်လိုက်ပါတော့တယ်။ဇော်ဝင်းကအောင်ကြီးတို့ကိုအော်ဟစ်အကူအညီတောင်းပေမဲ့အကိုင်းတွေကဇော်ဝင်းကိုတစ်ပင်ပေါ်ကိုဆွဲတင်သွားခဲ့တယ်။အောင်ကြီးတို့ကြည့်နေတော့မှပဲတစ်ပင်ရဲ့အကိုင်းတွေကစူးကျွံကြီးတွေထွက်လာပြီးဇော်ဝင်းရဲ့ကိုယ်ထဲကိုထိုးဆိုင်လိုက်တယ်။ဇော်ဝင်းရဲ့သွေးတွေကိုတစ်ပင်ကဆုပ်ယူနေတာကြောင့်တစ်ပင်ရဲ့အရွက်တွေဟာစိမ့်နေရာကနေหนีရဲလာတာကိုထိတ်လန့်စရာတွေ့လိုက်ရတယ်။ညှင်းနှက်လာတာနဲ့အမျှတောထဲကနေလူငိုတန်လိုခွေးဥတန်လိုအတန်ကြီးတွေဟိမ့်ထွက်လာတယ်။အောင်ကြီးနဲ့ဖိုးတုတ်တို့ဟာဇော်ဝင်းကိုကယ်ဖို့စူးစမ်းပေမဲ့တစ်ပင်ကြီးကနေဝိညာဉ်ရုပ်ပုံတံမြူတွေထွက်လာပြီးသူတို့ကိုဝိုင်းထားလိုက်တယ်။ဖိုးတုတ်ကသူ့ရဲ့ကြောဖို့အိတ်ထဲမှာပါတဲ့မှန်လေးကိုထုတ်ကြည့်လိုက်တဲ့အခါတစ်ပင်ကြီးရဲ့ပင်စီထဲမှာလူပေါင်းများစွာရဲ့မျက်နှာတွေမြုပ်နေတာကိုမြင်လိုက်ရတယ်။အဲ့ဒီလူတွေကတစ်ပင်ရဲ့အစာဖြစ်ခဲ့ရသူတွေပါပဲ။တစ်ပင်ကြီးတဲကနေအဖိုးကြီးတယောက်ရဲ့အတန်နဲ့ငါရွှေကိုယူတဲ့သူဟာငါစာပဲ။မင်းတို့တွေကတယောက်ကိုခြံထားခဲ့ရင်ကျန်တဲ့တယောက်ကိုလွှတ်ပေးမယ်လို့ပြောလိုက်တယ်။အောင်ကြီးနဲ့ဖိုးတုတ်တို့ဟာတယောက်ကိုတယောက်ကြည့်ပြီးတုံရင်နေကြတယ်။တစ်ပင်ကအောင်ကြီးရဲ့ခေါင်းထဲကိုဖိုးတုတ်ကိုတက်လိုက်မင်းလွတ်မယ်လို့တိုးတိုးလေးပြောနေတယ်။အောင်ကြီးရဲ့မျက်လုံးတွေကတဖြည်းဖြည်းหนีရဲလာပြီးဖိုးတုတ်ကိုဓာတ်နဲ့ကြည့်လာပါတော့တယ်။ဖိုးတုတ်ကအောင်ကြီးစိတ်ပြောင်းနေတာကိုရိပ်မိပြီးအောင်ကြီးတတိထားစမ်းဒါနတ်ဆိုးလှည့်စားတာလို့အော်ပြောရင်းဖျားစာတွေကိုအတန်ကုန်ဖတ်လိုက်တယ်။ဖျားစာအတန်ကြောင့်အောင်ကြီးတတိပြန်ဝင်လာပြီးတစ်ပင်ကြီးလဲတုန်ခါသွားတယ်။အောင်ကြီးကတတိရပြီးသူတို့စီမှာပါလာတဲ့ရေနံစီပလင်းတွေကိုတစ်ပင်ကြီးပေါ်ပစ်ပေါက်ပြီးမိရှို့လိုက်တယ်။တစ်ပင်ကြီးဟာလူတယောက်နာကျင်လို့အော်တန်မျိုးနဲ့ဟိမ့်အော်ပြီးမိတောက်တွေကြားမှာလူးလိမ့်နေပါတော့တယ်။မိတောက်တွေကြောင့်တစ်ပင်ကဇော်ဝင်းကိုလွှတ်ချလိုက်တယ်။အောင်ကြီးနဲ့ဖိုးတုတ်တို့ဟာတတိလစ်နေတဲ့ဇော်ဝင်းကိုဆွဲပြီးတောင်အောက်ကိုအသေးအတန်ပြေးဆင်းခဲ့ကြတယ်။သူတို့အနောက်ကနေတစ်ပင်ရဲ့အကိုင်းတွေကလိုက်လံဖမ်းဆီးပေမဲ့သူတို့လွတ်မြောက်သွားခဲ့တယ်။သူတို့3ယောက်ရွာကိုပြန်ရောက်တဲ့အခါမှာတော့ဇော်ဝင်းကအသက်ရှင်နေပေမဲ့စကားမပြောနိုင်တော့ဘူး။ထူးဆန်းတာကသူတို့3ယောက်လုံးရဲ့ရင်ဘတ်မှာတရွက်ပုံတံအမာရွတ်အနီကြီးတွေထင်ကျန်ရစ်ခဲ့တယ်။အခုထက်ထိကရင်ပြည်နယ်ကအဲ့ဒီတောနက်ထဲမှာညဘက်ဆိုရင်သွေးစာနေတဲ့တစ်ပင်ကြီးရဲ့အော်တန်ကိုကြားနေရဆဲပဲလို့ဒေသခံတွေကပြောကြပါတော့တယ်။